ခွန်ထမ်းပြည်သူတွေရဲ့ပတ်စံတွေကိုအလွဲသုံးစားလုပ်တာတွေနှိမ်နှင်းဖို့အတွက်သတင်းသိရှိပိုင်ခွင့်တွေရဖို့သတင်းအတက်ပညာတွေဟာအရန်ထိရောက်တဲ့အရာတစ်ခုလို့မြန်မာနိုင်ငံဆိုင်ရာဆွေးနွေးတမ်းမှတ်ကြီးကပြောဆိုလိုက်ပါတယ်။ဒီဇင်ဘာလ9ရက်နေ့ကနေပြည်တော်မှာရှိတဲ့ပောက်ရိုင်းရဲ့ဟိုတယ်မှာကျင်းပတဲ့9ကြိမ်မြောက်မီဒီယာဖွံ့ဖြိုးတိုးတက်ရေးညီလာခံမှာဒီဗီဗီနဲ့တည
ကိုယ့်စီးကိုထိမှုလိုအပ်တယ်လို့သူကပြောဆိုခဲ့ပါတယ်ခင်ဗျာ public debate of လွန်လဲစွာထုတ်ဖော်ပြောဆိုခွင့်နဲ့လူလူဆွေးနွေးချက်တွေမှာမကြေမနက်ဖြစ်နေတယ်ဆိုတာသဘာဝပဲအဲ့ဒီအတွက်နဲ့တော့ပိတ်ဆို့ကန့်သတ်ဖို့ဆွေးနွေးတဲ့အထိမရောက်သွားသင့်ဘူးဖြစ်တင်တာကသတင်းတောက်တွေအက်ဒီတာတွေရဲ့အတိုင်းဝိုင်းမှာကိုစည်းကိုထိတ်ဖို့အားပေးရမယ်။စုံစမ်းဖော်ထုတ်တဲ့သတင်းတွေလွတ်လာနိုင်ဖို့အားပေးတဲ့။တန်ဖိုးကတော့သတင်းလွတ်လပ်ခွင့်ပါပဲ။ Qualitative investigative journalism and